အခုဒီ video သင်ခန်းစာမှာကြာဘာကြောင့်ပြပြမှာလဲဆိုတော့ row နဲ့ column နဲ့အကြောင်းပြပြမယ်နော် row widget နဲ့ column widget အကြောင်းပြပြသွားမယ်နော်ဟုတ်ပြီ row widget နဲ့ column widget အကြောင်းကိုပြောပြမယ်ဆိုရင်ဘာတွေကိုကိုကသိရင်ပို့ပြီးနားလည်လွယ်မလဲဆိုတော့ CSS မှာဆိုရင်လေ flash box ဆိုတာရှိတယ်နော်အဲ့ flash box နဲ့သဘောတရားချင်းအကုန်အတူတူပဲနော်အဲ့တော့ဟုတ်ပြီအဲ့တော့column widget column ကဘယ်လိုမျိုးလုပ်မှာလဲဆိုတော့ဒီမှာရေးထားတဲ့ဟာစာသားရှိရပါတော့အဲ့ဒီစာသားကိုကျွန်တော်တို့ကဒီအရင်ဆုံး column အရင်ကြောင်း column ကြောင်းရင်ပြပြမယ်နော် column ကဘယ်လိုလုပ်မှာလဲဆိုတော့ဒီအပေါ်မှာ welcome ဆိုပြီးတော့စာသားရှိတယ်အဲ့ဒီအောက်မှာကျွန်တော်တို့နောက်ထပ်စာသားထပ်ထည့်ခြင်းတယ်ပေါ့နော်အဲ့အပေါ်အောက်ဖြစ်ခြင်းတယ်ဆိုရင်ဘာသုံးမလဲဆိုတော့ဒီ column ဆိုတဲ့ widget ကိုသုံးမယ်နော်အဲ့တော့ column ဆိုတဲ့ widget ကိုအသုံးပုံသုံးနေရဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ဒီမှာ center ဆိုတဲ့ widget တစ်ခုရှိတယ်နော် center ဆိုတဲ့ widget ရဲ့အတွင်းထဲမှာကျွန်တော်တို့ကဘာလုပ်လဲဆိုတော့ child အနေနဲ့ဘာကိုလက်ခံနိုင်မလဲဆိုတော့ဒီကောင်ကို control h နဲ့ခဏပြောက်ထားလိုက် child အနေနဲ့ column တစ်ခုလက်ခံမယ်နော် column တစ်ခုလက်ခံဒါမှမဟုတ်အဲ့လိုမျိုးမလုပ်ချင်ဘူးခုနအတိုင်းလုပ်ချင်တယ်ဆိုလည်းရတယ်နော်ကျွန်တော်ဒီမှာလုပ်လိုက်လုပ်ပြီးတော့ကျွန်တော်ဒီကောင်ကိုလာပြီးအပေါ်ကနေပြီးတော့ wrap with column ဆိုပြီးတော့ရွေးပေးလိုက်လို့ရတယ်နော် column ရွေးပေးလိုက် column ရွေးပေးလိုက်တော့ဒီမှာ error တက်တာဘာဖြစ်လို့လဲဆိုတော့ဒီ center ကိုကျွန်တော်တို့က constant ထားခဲ့ပြီနော် constant ခဲ့ပြီနော်အဲ့လိုမျိုးထားရင် error တက်လိမ့်မယ် error တက်လိမ့်မယ်နောက်ကကျွန်တော်ဒီရှိမှလာပြီးတော့ c1s3 const လို့ရေးပေးလိုက်ဒါနော် okay နောက်ပြီးတော့ကျွန်တော်ဒီမှာဆိုရင်ဒါ tag ကတခုကျွန်တော်နောက်ထပ် tag တခုရေးမှာကောင် control D နဲ့ပွားချလိုက်မယ် hello hello welcome to Cold နော် okay အဲ့တော့ကျွန်တော်ဒီမှာဒါနောက်ထပ်စာသားတစ်ခုရှိမယ်နော်အဲ့ကောင်ကျွန်တော်အရောင်ပြောင်းလိုက်မယ် dot red ပေါ့နော် red ဆိုပြောင်း okay အဲ့ပြီးတော့ဒီ font weight ကိုပြောင်းလိုက်မယ် font weight ဒီကောင်ကိုကျွန်တော်90ရာနေပြီးတော့80ပြောင်းလိုက်မယ်font ပြီးတော့ font weight ကိုကြာဘယ်လောက်ပြောင်းလိုက်မလဲဆိုတော့ dot w 900လောက်ထိပြောင်းလိုက်နော်ပြောင်းလိုက်ပြီးတော့ကျွန်တော်တစ်ချက်သွားကြည့်အောင်ဆို run မှာ run ရမယ်နော်ကြည့်လိုက်ပြီးတော့ဒါဆိုရင်ကျွန်တော်ဘာဖြစ်တာလဲဆိုစာသားနှစ်ခုပေါ်သွားပြီနော်စာသားနှစ်ခုပေါ်သွားပြီနည်းနည်းတော့ကြည့်ရဆိုရင်နော်ဒါကျွန်တော်အဆန်းပြရမို့အဲ့တော့ထိတ်မှသွားကတ်နေရပေါ့နော်အဲ့ထိတ်မှသွားကတ်နေရဆိုတော့ကျွန်တော်တို့မှာဘာလုပ်လို့ရတယ်လဲဆိုတော့ကျွန်တော်ဒီကောင်ကိုဒီနှစ်ခုအလဲမှာပေါ်ကျင်တယ်ဒီအလဲမှာဒီနှစ်ခုအလဲမှာပေါ်ကျင်တယ်ဆိုရင်အဲ့လိုလုပ်လို့ရတယ်နော်အဲ့ဒါကအဲ့လိုလုပ်မှဆိုကျွန်တော်ဘယ်လိုလုပ်ရလဲဆိုတော့အဲ့ touch နှစ်ခုကိုကျွန်တော်ဘာနဲ့အုပ်ထားဆို column ဆိုတဲ့ widget နဲ့အုပ်ထားအဲ့အဲ့နှစ်ခုကိုခဏမေ့ထားလိုက်ဒီနှစ်ခုကဒါ child နေပေါ့နော်ဒီနှစ်ခုကိုခဏမေ့ထားပြီးတော့ဒီ column ရဲ့အတွင်းမှာဆိုကျွန်တော်ဘာရှိရမလဲဆိုတော့ column ရဲ့အတွင်းမှာဆိုရင်ကျွန်တော်တို့က children ရှိရမယ်နော် children ရှိရမယ်ဆို children ကိုရေးလိုက်ရှာနော်ဒီမှာ children ရှိရမယ်နော် children ဘာဖြစ်ရမလဲဆို constant ဖြစ်လို့ရတယ် constant ဖြစ်ရမယ်နော်အဲ့နောက်ကဘာဖြစ်ရလဲဆိုတော့ဟို default နေဆို constant ဆိုရင်အဲ့လိုပါတယ် children ဖြစ်ရမယ် children ဆိုတာ widget တွေအများကြီးပါတယ် children တခုပါမယ်အဲ့ဒါကျွန်တော်ထည့်ပေးပြီးသားထည့်ပေးပြီးသားဆိုနောက်ထပ်ကျွန်တော်ဘာလုပ်မလဲဆိုတော့အဲ့ဒီကောင်တွေကျွန်တော်ကဘယ်လိုမျိုးစီမလဲပေါ့နော်ဘယ်လိုစီမလဲဆိုတော့ဟိုနေရအထားသူတွေကျွန်တော်ဘယ်လိုစီမံခန့်ခွဲလို့ရတယ်ဟုတ်ပြီနော်ဘယ်လိုစီမံခန့်ခွဲလို့ရလဲဆိုတဲ့နေရာမှာကျွန်တော်တို့ကနှစ်မျိုးခွဲလို့ရတယ်နော်အရင်မှတ်မှာတစ်ခုရှိတယ်ဘာလဲဆိုတော့ကျွန်တော် column ပေါ့နော်အခုကျွန်တော်လုပ်လိုက်တာဘာလဲဆိုတော့ column ပေါ့ column ဆိုရင်သူ့ရဲ့သဘောတဘာဘာလဲဆိုတော့ကျွန်တော်ဒီမှာသူ့ရဲ့သဘောတဘာဘာဘယ်လိုမျိုးလဲဆိုတော့ဒီလို column ဆိုတာဒီလိုထောင်းလာကြီးပေါ့နော်ဒီလိုမျိုးကြီးဒါ column ပေါ့နော်အဲ့တော့သူက CY ဒီလိုမျိုး CCY နော်သူက widget တစ်ခုချင်းစီဒီလို CCY ပေါ့နော် widget တစ်ခုချင်းအပေါ်အောက်ဒီလိုမျိုး CCY အဲ့တော့အဲ့ဒါကြီးကဘာလဲဆိုတော့ဒီတစ်ခုလုံးအားပြောတော့ main exit main နော်ဒီက main ပေါ့နော်သူ့ရဲ့ main သူကဘာလို့အနေနဲ့တည်ရှိရဆို column အနေနဲ့တည်ရှိရမလို့သူကဒီလို column လိုက်တည်ရှိရ column လိုက်တည်ရှိရသူ့ရဲ့သဘောတဘာဝကဒီ column ကြီးကဘာလဲဆိုတော့သူ့ရဲ့ main ပဲသူ့ရဲ့သွားရလမ်းကြောင်းကဘာလဲဆိုတော့သူ့ရဲ့ flow က main ပေါ့နော်သူ့ရဲ့ main ကဘာလဲဆိုတော့ဒီ downline ကြီးပေါ့အဲ့ main axis ဆိုတာကသူ့ရဲ့ဝင်ယူသူ့ရဲ့အဓိကဝင်ယူကဘာလဲဆိုတော့ column နော် main axis alignment အဲ့ဒီကောင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ alignment စီမယ်တဲ့ main axis alignment စီမယ်ဆိုရင်တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ကျွန်တော်ဘာလုပ်ရမလဲဆိုတော့နော် main axis alignment စီမယ်အဲ့တော့ကျွန်တော်ဒီမှာသွားပြီးတော့okayရှုပ်ရကြတယ်နော်အဲ့ main axis alignment စီမှာ main axis alignment စီမှာဆိုကျွန်တော်ဘာလုပ်ရမလဲဆိုဒီထဲမှာလာပြီးတော့ main axis sorry main axis alignment ဆိုရေးလိုက်အဲ့ main axis alignment ဆိုတဲ့ class ရှိတယ် main axis alignment အဲ့ကောင် dot ထောက်ကြည့်လိုက်တယ်ဆိုရင်အနောက်မှာဟို fees ကြီးကြတာလို့ပေါ့နော် properties ကြီးကြတာအဲ့ဒါဘာလဲဆိုတော့ဒီမှာ space event ဆိုတာရှိတယ် center ဆိုတာရှိတယ်အဲ့ဒါက star ဆိုတာရှိတယ်
ပြီးတော့နောက်က space between ရှိရ space around ရှိရ and ရှိရနော်အဲ့တော့အခုကအပေါ်ကျွန်တော်ဘယ်ပေါ်ရေဖေးရောက်နေဆိုတော့ start ရောက်နေဟိုအပေါ်ဆုံးထိတ်တက်ကတ်နေတာပေါ့နော်ဒီကသူ main AC ဆိုရင် main AC ရဲ့ start ကဟိုအပေါ်ဆုံးပေါ့နော်ဒီ column ရဲ့အစဆိုတာထိတ်ဆုံးပေါ့အဲ့တော့ကျွန်တော်အောက်ဆုံးရောက်ချင်တယ်ဆိုရင်ဒီမှာ and လို့လေးလိုက်နော်အဲ့တော့ကျွန်တော်ဒီမှာတော့ပြီးတော့ချက်တော့ကြည့်အောင်နော်ဒီမှာတော့ပြီးတော့ကြည့်လိုက်ရင်အောက်ဆုံးရောက်တယ်နော် welcome to cowork ဆိုပြီးအောက်ဆုံးရောက်တယ်နော်ကြည့်အောင်ဆိုလိုက်အဲ့နည်းနည်း font size နဲ့ပြန်ပြောင်းလိုက်အောင်အဲ့နည်းအချင်းမကောင်းအဲ့ဒါ4နော်40လောက်ပြောင်းဒီကောင်လည်းဒီကောင်လည်း30လောက်ပြောင်းနော် okay ဟုတ်ပြီအဲ့တော့ဒီကောင်လည်းဟိုအရင်ပြောင်း red ကြည့်ရဆိုဆိုတော့ BLE blue လောက်ပြောင်းနော် okay ဟုတ်ပြီအဲ့တော့ကျွန်တော်ဘယ်ကိုပို့လိုက်တာလဲဆိုတော့ကျွန်တော်အောက်ဆုံးကိုပို့လိုက်တယ်နော်အောက်ဆုံးကိုပို့လိုက်ပြီမတော်လှတယ်အဲ့အောက်ဆုံးပို့လိုက်ပြီဆိုတော့ကျွန်တော်အလဲကိုပို့ကျင်တယ်ဆိုလည်းဘာမှရေရန်ကြီးခက်ခက်စစ်လုပ်နေကြမလို့ဒီမှာဘာလုပ်လိုက်ရလဲဆိုတော့ CENT က center ဆိုပြီးတော့ပို့လိုက်အောင်နော်အဲ့တော့ဆိုရင်ချက်ပြန်ကြည့်လိုက်ဒါဆိုရင်အလဲရောက်သွားနော်ကျွန်တော်ဒီဘက်မှာဘာမှလုပ်ကြမလို့နောက်ကဒီဘက်က hot reload တွေပါလည်းနှိမ့်ကြမလို့နော်အဲ့နောက်ကဘာလုပ်မလဲဆိုတော့ကျွန်တော် space event ဆိုတာ space ချမယ် event ဆိုတာက event ဆိုတာကျွန်တော်ဟိုစုံဂိမ်းတို့ marketing ဆိုတာအဲ့လိုမျိုးဆိုရင် event ဆိုတာဗျာဟိုဂျားမှာဘယ်လောက် space ကြီးချသွားမယ်ဆိုတဲ့သဘောမျိုးပေါ့နော်အဲ့ရွေးကြည့်လိုက်ရွေးကြည့်ပုံပြီးသိတယ်နော်အဲ့ space event လေးဆိုကြည့်လိုက်ဒါဆိုရင်သူရဲ့ဂျားမှာဘေးနားမှာလည်းသူတို့နေရာတစ်ခုယူတယ်ဘေးနားမှာလည်းနေရာတစ်ခုယူတယ်ဂျားမှာလည်းနေရာတစ်ခုယူဘာလို့လဲ event လေးဆိုတာကဟိုတင့်တော်တယ်လို့မျိုးအညီအမြအချိုးကြဘာလို့သွားလဲဆိုတော့ချားတယ်နော်အဲ့ space event လေးနောက်တစ်ခုကဘာလို့မလဲဆိုတော့ထပ်ဆွဲနော်တော့ space event လေးရပြီး start လဲတည်ပြီး space between ဆိုတော့ space between ဆိုရင်ကျွန်တော်ကသူတို့နှစ်ခုရဲ့ဂျားထဲမှာ space ချောင်းနော်အဲ့တော့ကြည့်အောင်အဲ့ဒါနှစ်ခုဂျားထဲမှာ space ချောင်းနော်ဂျားမှာအဲ့လိုပြောင်းထားကြတယ် okay ဟုတ်ပြီအဲ့တော့အဲ့ဒီကောင်ကို dot ဘာလို့လဲဆိုတော့space between space around ဆိုတော့သူတို့နှစ်ခုရဲ့ဘေးပတ်လည်းမှာ space ထားပါနော် space around နော်မှာ space around သူတို့နှစ်ခုရဲ့ဘေးပတ်လည်းမှာဘာထားမှလဲဆိုတော့space ထားမယ်ရမှာတယ်နော်space event လေးနဲ့ space around တွေကနည်းနည်းတော့ကွာတယ်ပေါ့နော်နည်းနည်းတော့ကွာspace around ဆိုတော့သူတို့ရဲ့ဘေးပတ်လေးတွေကိုချလိုက်တာနော် space event လေးကကြတော့သူအချိုးကြချအဲ့ဒါကဒီလိုဆိုရင်3ခုဆိုရင်ပို့ပြီးသိတာလိမ့်မယ်ဆိုတော့3ခုဆိုရင်ကျွန်တော်sorry ဒီကောင်ကိုဘာဒါရစာရှာဒီကောင် control D နဲ့ပွားချလိုက်ပွားချပြီးတော့အောက်ကကျွန်တော်နာမည်ရေးလိုက်နော်အဲ့ဒီကောင်ကိုကြာတော့ကျွန်တော်ဘာလုပ်မလဲဆိုတော့ italic ကိုဖြောက်လိုက်မယ်နော်ဖြောက်လိုက်မယ် font size ကိုကြာတော့20လောက်ပဲထားလိုက်နော်ထားပြီးတော့ကြည့်လိုက်ဒါဆိုဒီလိုမျိုးဖြစ်သွားပြီနော်အဲ့ဒီကောင်မှာcolor ကြီးcolor dot နည်းနည်းဒီပါပဲတော့အဲ့ဒါမှ3မျိုးဖြစ်သွားအဲ့3မျိုးကျွန်တော်ဘာလုပ်တာဆိုတော့ space around ထားတာဖြစ်တဲ့အတွက် space around ထားတာနော် space around ထားတာဖြစ်တဲ့အတွက်ဘေးနားတွေမှာ space တွေရှိတယ်နော် space တွေရှိတယ်အဲ့ space around နဲ့ space event လေးနဲ့ချက်ကြည့်အောင်နော် space event လေးနဲ့ချက်ကြည့်အောင်နော် space event လေးနဲ့ space around နဲ့မတူ space event နဲ့တော့အချိုးကျသွားပြီးထားတာနော် space around ဆိုတာကကြတော့သူတို့ဘေးနားမှာရှိရင်ပြီးရောသူတို့ဘေးနားမှာ space တွေရှိနေပြီဆိုရင်ရပြီဆိုတဲ့သဘောတရားပဲနော်အဲ့နှစ်ခုကမတူနော်အဲ့တော့ကျွန်တော်ဒီမှာ column နဲ့ပတ်သက်ပြီးတော့ဒါပြောပြသွားပြီနော်ဟုတ်ပြီအဲ့တော့နောက် video သင်ခန်းစာကြ row နဲ့ပတ်သက်ပြီးတော့ row widget နဲ့ပတ်သက်ပြီးတော့အသေးစိတ်ပြောပြမယ်နော်ဒီသင်ခန်းစာဆက်တော့ပါ okay ဒီသင်ခန်းစာတော့ပါပဲဆိုတော့ on time back